ဲ့ဒါပညာပရမတ်မှာဗာပြီးသွားတာတော့ပညာထွဲဩပရမတ်လာရအောင်ပရမတ်ထွက်မလာဘူးအဲပရမတ်ထွက်လာပရမတ်ထွက်လာတော့ပဋ္ဌာန်းစမ်းနေလာတော့နော်ဆက်ပြီးတော့ဘုံတော်နဲ့အေးသပဋ္ဌာန်းပဲလို့စမ်းကြပါပဌာနိသမလို့အာယုံအာရမဏိကသတိဝကကတ္တပြသဗ္ဗညာသနာမူသရိယာကံသနာမူညိုအာယုံဟုဟုတ်တယ်မလားသိုးဆိုတော့သိုးတဲ့ဒိဋ္ဌိဘကဘသူကြီးဘသူကိုအာယုံပြုဆိုတော့ဧဝါမေအာယုံပြုသိုးဒီလိုမဟုတ်လားဒါအာရမဏမျိုးဘုရားပြည့်စည်လို့ဒေတာကပြည့်စည်ဘုရားပြည့်စည်ဘာလဲဘုတော်အရာကသိုးတဲ့ဒိဋ္ဌိဘမဟုတ်လားအဲ့ဒီသိုးတဲ့ဒိဋ္ဌိဘကမပြည့်စည်ဘာလဲပြဝါလေးကိုအာယုံပြုဆိုတော့အဲ့ဒါကြီးကအာယုံလေးကဓမ္မယုံတရားလေးကပစ္စည်းဟုတ်တယ်မလားဒါပဲပစ္စည်းနဲ့ပဲဆိုပါသင်္ဍတာဆရာသင်္ဍတာဆရာဘုရားဘုရားဘုရားဘာလဲဘာလဲလူရင်းကောက်ကဆိုင်တယ်မလဲသဝါကျန်၌လူရင်းကသဝါကျန်၌လူရင်းကဘုရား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 အခွက်တိုင်းအခွက်တိုင်းလူတန်လေးဆိုလူရင်းကိုကောက်အိဗယ်လောက်ဒါလေးကတော့လောက်ရတယ်နော်သင်္ဍရာဆရာသင်္ဍရာဆရာဘုရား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 ရှင်အာရမဏိကပစ္စယုတ်ပန်တရားကိုဆိုတော်မူအာရမဏိကပစ္စယုတ်ပန်တရားကိုဆိုတော်မူယေတိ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 အာရမဏပစ္စည်းတရားကဘယ်ပါနေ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 ဒီလိုတွေပဲတရားတော်များဒီလိုတော်ဘုရားကိုနေနောက်တစ်ခါပုပ္ပတ္တိနဲ့ကြတော့ပဋ္ဌာန်းပဲလို့စမ်းလို့ဟုတ်ကဲ့ဟုတ်ကဲ့လိုက်ဖို့ဘယ်လိုစမ်းလို့မေးဘဂရူပါနေတရားသာဇီဝကကိုက်တာပြသဗ္ဗာကျာနာဟုသရိယာကံသဟံချိုးမျိုးအာယုဟုနယပစ္စဘာယတဲ့နယတဲ့ခရိုင်းဟုကတံသုံမျိုးသံပရာအာယုမျိုးယံသဗ္ဗဒီမှာဒီရသဥပါတဲ့ကျိုးဆိုတော့ဥပါနေတရားကြီးပြီးတော့တာအဲ့တော့အာရရဥပါတဲ့အကျွမ်းနဲ့ပါသွားဦးလားဒါကြောင့်အာရရနဲ့၌သို့ဒါဩဃသဩဃသကာရကနဲ့ကြတော့ဥပါနေတရားကြီးစီတပြုတ်ပါဘယ်သူကပြည့်စုံပါဘုံတော်ကပြည့်စုံပါဟုတ်လားရှင်းပုံ၌ဒါကပြည့်စုံဥပါနေတရားကြီးစီသို့သင်္ဍရာဆရာသင်္ဍရာဆရာဆရာသင်္ဍရာကြီးဟုတ်လားအတူတူပဲဒီကြည့်အောင်ပြလိုက်စင်တာတော့ဆရာဆရာကလားဆရာကြီးဘုရားဥစ္စာကတိပြပါနေတဲ့အတိအမှန်တရားကိုပြောတော်မူပြီးဒီနေ့ဒီမှတ်ပြည့်ပြီးတော့ပြပါနေတဲ့ဆရာကပြောပါပြီးပြပါနေတဲ့တရားကိုပြောတော်မူပြီးတော့ဒီလိုတူတူပဲဒီတော့ညာသာနေတဲ့ဘာလို့ပတ်သွားမလဲဒီနေ့ပဲကဒါပုစ္စာကိုရောခီတို့ဧဝတို့ထွက်ဖို့မလိုတော့ဟုတ်လားသူတို့နိဗ္ဗာန်ပုတ်တယ်ဒါကြောင့်ဒါပုစ္စာအတွက်ကြီးမလို့ဟုတ်လားသောရဏတဲ့ထွက်သမှဆိုရင်ပုစ္စာဘောဘာလုပ်လဲရအပြစ်သေးတင်လိုက်ဟုတ်တော့မြေကလေးတင်လိုက်ပြီးတော့ကေသနဲ့ဝုံတော်လေးတစ်ခုပဲအပြစ်တင်ပြီးသောရဏတော်ကလေးတစ်ခွက်ထွက်ကြည့်အောင်အဲ့ဒါထွက်တိုင်းရင်တပြင်းစီအကုန်ပြီးရဲ့ခဏပုစာတဲ့ပေါ်စောက်ပြီးအပြစ်တင်လျှောက်နေရမှာပဲဟုတ်လားအပြစ်တင်တော့လဲပက္ခန္တရသဘောတူကြီးပဲဝုံတော်ဆိုထားပြီးတော့အေးသားမဆိုလို့ရှိရင်စကားမနှောင်စကားမနှာအာရပိတာစကားမပြည့်စုံရင်အပရိပုံနာဒါကြီးလာမှာပဲဒီပါလို့နားလဲလားဒါကြောင့်သူကဘဝသောဒနာတော့ထွက်မယ်ဖြစ်အေးသားနဲ့ဝုံတော်လေးတစ်ချက်ဖြစ်သောဒနာတော့ထွက်မယ်ဒါသာအဲဘဝကျန်နိုင်လူရင်းကဘဝကျန်နိုင်လူရင်းကသောဒနာ
တတ်တော်ကလေးဆွဲမှာရှင်တတ်ဆရာရှင်တတ်ဆရာဆရာကြီးဘုရားဥဒ္ဓောကရှင်သတိပြုရောဆရာတော်မူပြီးဉာဏ်ကြီးကြီးရဲ့ဉာဏ်ပါပါကြီးဘာဘုရားတော်ကြီးတော်ဉာဏ်ရောမပြတာဆရာဘုန်းတိုင်းဒါသောရဏလည်းနော်ဒါဆိုသိပြီနော်ဒါအလားတူတွေသွားရပေါ့မင်းတို့ဆိုလို့မဟုတ်ဘူးဘယ်တော့ကြားလိုက်ပြီးရပေါ့ကဲဒါနဲ့အလုတန်နေတဲ့တော့တက်ကိုဗျာလို့ဆိုတော့အဲ့ဒါပဲကဲအေးသားနဲ့ဟုတ်တော့ပဲအလုတန်နေတဲ့ကလေးတတ်တာဆိုကလေးအဲတတ်တယ်ဟုတ်ပြီတတ်တာအလုတန်နေဆိုကလေးထောက်ကြမှာလို့ဆိုရင်ဆိုတာဒီကောဝါကြနိုင်လူရင်းကဘာကြနိုင်လူရင်းကတို့တော်ကြီးကြီးသိတယ်ကသူကမိုက်လို့တော့တော့လူတန်နေထွက်ထွက်ဘာထွက်ထွက်အခြေခံသူကတော့တော့မှာတော့လူတန်နေဆိုလူရင်းကိုပေါက်သေးပဲလောက်တာသူကတော့ထုံးတာနဲ့တော့နေရဟုတ်လားအဲ့တော့အင်းသူအားကြီးဟူလို့တော့အိဗေပြန်ပြီးပြီတော့ပြီးတော့အနုဇန်နေလို့ဆိုတော့မင်းတို့ဆိုလိုက်တဲ့အတိုင်းပဲဤတို့လင်းဆိုတဲ့အဲ့ဒီနိဒကရဏကမ္မဝိသီနဲ့တော့ရတာပဲသူကလည်းဟုတ်လားဆိုဒီတို့လင်းဒီတို့လင်းဒုဒုတော့တော့ရှင်တန်ပြီးမြန်မာပြည်ကဘုရားတော်ကြီးကြီးတော့ဒီတကရဏကမ္မဝိဒိတဲ့သုံးမတော့ဘူးလားဒါပဲယခုကဏ္ဍယခုကဏ္ဍတန်ပြီးကြီးရဲ့ဘုရားတော်ကြီးတော်တော်ကြာပြာမီသိတော့သောတာကုန်မေကြည်အောင်ပဲစစ်စက်တဲ့မှာပုပ္ပါပဲဒီလိုလေးရေဘုရားတော်ကရှင်အာရိယဘုရားတော်ကြီးယခုမြတ်လာနိုင်အာရာမေလောကတော်ရဲ့မနုဿတော်ရဲ့ဆရာကြီးဘုရားတော်ကရှင်ဘုရားတော်ကရှင်တန်လေးသရဏတော်ကိုကုလဝန္တရဲ့အဲ့ဒီနောက်ကအရှိတိုက်လာနောက်ကဘုရားတိုက်ပေးရကဲဘုအဲ့ဒီနောက်ကဘုရားကမဘုဒ္ဓလာကြီးကလူကောင်းကြီးကအဲ့ဒီမဲ့ကခန္ဓာဂုတိရဲ့တောင်ဘက်ကခန္ဓာဂုတိရဲ့သုံးပါးတန်လေးသရဏတော်နဲ့ဝုဒ္ဓောနဲ့ကိုအနုတန်ဒီသတ္တနုတန်ဒီထွက်ခဲ့ပါနေဆိုအကြောင်းဟိတ်ကိုဒါအနုဒန်ရည်ရဲ့ပု္ပ္ပာရဲ့သောဒနာရဲ့ဒါစနစ်ပြီးမသွားဘူးလားပြီးမသွားဘူးလားပြီးသွားဆိုပြီးသွားတော့အနုဒန်ဒီကအတိတ်ပဲအရာကောက်တဲ့နေရာမှာကောက်ကြီးလေးနှစ်မျိုးရှိတယ်တမ္ပန္နဝဋ္ဌကောက်ကြီးအတ္တမန္နဝဋ္ဌကောက်ကြီးလို့ဟောဒီလိုလာပြန်တယ်ပြောတာပြီးတော့ရေးလိုက်စမ်းပါလူရင်းကောက်ပုံနှစ်မျိုးလူရင်းကောက်ပုံနှစ်နည်းပေါ့လူရင်းကောက်ပုံနှစ်နည်းတိတံပန္တဝဋ္ဌကောက်နည်းတိတံပန္တဝဋ္ဌကောက်နည်းဆိုပြီးတော့နောက်ကဇာညာပုံနည်းတကွာကောက်နည်းပေါ့ဝင်လေးနဲ့တွင်းထားလိုက်နောက်ကစရာပုံနဲ့တွဲဖက်ကြီးကောင်းကြီးတယ်တံပါဏဝဋ္ဌကောင်းကြီးဆိုပြီးတော့နောက်ကတွင်းလေးနဲ့စရာပုံနဲ့တွဲဖက်ကြီးကောင်းကြီးအတ္တံပါဏဝဋ္ဌစိတ်နှစ်နံပါတ်ကအတ္တံပါဏဝဋ္ဌကောင်းကြီးစာရပုံနဲ့မတွဲပဲကောင်းပြီစာရပုံနဲ့မတွဲပဲကောင်းပြီခုနှမျိုးရှိပြီခုနှမျိုးရှိပြီ
ုးတွင်တဏိတရဏတောတဏိတရဏတောဥပပရိဧဝသေတဝုတ်တော်ဝါကြ၌တဏိတရဏတောဥပပရိဧဝသေတဝုတ်တော်၌တဏိတရဏတောဥပပရိဧဝသေတဝုတ်တော်၌ဝုတ်တော်တပုတ်ဖြီးကိုသာလူရင်းကောက်ချင်းသည်ဘုံတော်တဘုတ်ရှိကြလားလူရင်းကောက်ချင်းသည်အတံပန္တာဝဋ္ဌာမီချင်းကောက်ချင်းသည်အတံပန္တာဝဋ္ဌာမီချင်းကောက်ချင်းသည်သံဗန္ဓဝဋ္ဌာနိဖြင့်ကောက်ခြင်ကားဝါကြ၌လူရင်းကကားဝါကြ၌လူရင်းကဧတဝုတ္တောဟူသည်တည်ကားဝါကြ၌လူရင်းကဧတဝုတ္တောဟူသည်တည်အတိဘေကဤဧဝတ္တတာကိုသုအပ်ဤခုလိုသောအဓိပ္ပာယ်ကဤဧဝတ္တတာကိုသုအပ်ဤခုလိုသောဤဧဝတ္တတာကိုသုအပ်ဤခုလိုသောသတိဖြင့်ဖြစ်စေရဖွဲ့ရည်အမိဘုရားမှာထားလိုက်ပြီးတော့ဖြစ်စေရဖွဲ့ရည်အဲ့တော့တံပန္ဒဝဋ္ဌဆိုတာတံပန္ဒအဝဋ္ဌပါပဲတံပန္ဒစာစက်တဲ့အဝဋ္ဌအခိုက်တန်အားလို့ဆိုတော့ကောက်ထားပြီးတံပန္ဒဝဋ္ဌကောက်ပြီးသာသတ်တဲ့အခိုက်ဒီမပါဘဲနဲ့လုံးချင်းကောက်သွားတာကြတော့အတ္တမနာဝိသ္ခ။ခဏမင်းတို့ဝုတ်တော်ဟူသည်ဒီဝုတ်တော်ဟူသည်ဒီနဲ့ကောက်ကောက်သွားတာသာမဏေဝိသ္ခလားအတ္တမနာဝိသ္ခလား။အတ္တမနာဝိသ္ခ။အတ္တမနာဝိသ္ခသူကမစက်ခိုက်ဘူးမငယ်ပဲနဲ့ဟုတ်လား။စက်ခိုက်မဟုတ်တဲ့အနေနဲ့ကောက်ကောက်သွား။သာမဏေဝိသ္ခဒီနဲ့ကောက်ပြီးတော့လူရင်းကောက်ပြီးတော့ထွက်ခဲ့တာမှဆိုရင်တော့အဲ့ဒီအနည်းဆုံးပုတ်ကိုစက်ပြီးတော့ကျေးသာဝုတ်တော်မော်လား။အဲဒါကြောင့်သူ့ကိုကျေးသာဝုတ်တော်နဲ့တွဲပြီးတော့ပြေးရတယ်။ကျေးသာဝုတ်တော်ဟူသည်ဒီလို့ဆိုသူစာရပုတ်ကလေးနဲ့တွဲပြီးခောက်သွားတယ်။သံဘာနာသာသခိုက်အဝတ်ချက်သာသအဝတ်ချက်ခိုက်တာလို့ဆိုခောက်သွား။အဲဒါပြိသာဟုတော်မူသည်ဒီဘေကဤဧဝသတ္တဝုသွားဤဟူလူတော်။ဆိုတော့မှဖွဲ့ရင်ဘောဝပရိကျန်တော့တာပဲ။တန်လေးတရဏဆိုတဲ့ဘောဝပရိကျန်တော့တယ်။ဟုတ်လား။ခိုင်သံဘာနာဝဋ္ဌာနီလေးနဲ့တစ်ချက်လောက်လုပ်ကြည့်တာမှစတာဆိုပြီးသုခဝါကြ၌လူရင်းကသုခဝါကြ၌လူရင်းကဣဒ္ဓဝုတ္တောဣဒ္ဓဝုတ္တိနိဒေဝံဣဒ္ဓဝါဒနာတောဣဝိသုသောသမဏရတေယဣဒ္ဓဝုတ္တောဟုသောပတိဣဒ္ဓဝုတ္တောဟုသောပတိဣဝတ္တတဝုသုအပ်ဤဟုဆိုတော်ဣဒ္ဓဝတ္တတဝုသုအပ်ဤဟုဆိုတော်မူ၏သောဘာဒနိမေနသောဘာဒနိဝါယဌာနကိုမပြပြီးတော့ဝါယဌာနကိုမပြပြီးတော့ဤသို့သူပေမဲ့ဤသောယဥပပါတိဝါပုရမေနေနေဘေဟာဥပပါတိဝါပုရမေတိဝါယဌာနကိုခါကြာယူသောဟောဒါသူပြီးသွားပြီနော်နောက်တခါသူ့ကိုပဲထည့်ပြီးတော့ဒီထဲမှာထားတော့သူ့
ရှင်သာသာဆရာရှင်သာသာဆရာဥပပရိဧဝအိသဟုတောဟုတောပတ်ဥပပရိဧဝအိသဟုတောဟုတောပတ်ရှင်ဖြစ်ပုံ၌သာဧဝသာသာဝုဆိုအိဟုဆိုတော်မူ၏ဖြစ်ပုံ၌သာဧဝသာသာဝုဆိုအိဟုဆိုတော်မူ၏အဘယ်ကြောင့်သွားပါလဲဘယ်ကြောင့်သွားပါလဲဝါယဌာနသွားခြင်းအကြောင်းကိုမပြပြီလို့သွားခြင်းအကြောင်းကိုမပြပြီလို့ရှင်တို့မြေပဲကြည်တော်ရာတဏိတနာတော်ဘုဆုံးပေဒိဗေကတဏိတနာတော်သောပတ်ခြင်းသွားခြင်းအကြောင်းကိုငါပြရည်ဖြစ်ဖို့တိဝဇ္ဇတာသွားခြင်းအကြောင်းကိုရှင်ဘုရားဒီပါတိဝဇ္ဇတာသွားခြင်းအကြောင်းကိုငါပြရည်လို့တော်အဲ့ဒီလိုစက်ရကနေပြီးတော့သူစက်တဲ့ပုဂ္ဂိုလ်ဧသာဝုတော်နဲ့စက်ဘာသာပြန်ဆွဲနောက်ဘုရားပရိဝင်လာဘုရားပရိဝင်လာအဲ့ဒါဘာသာပြန်ချရှင်ဘုံ၌ဤဝသွားယူသတော်မူ၏ဆွဲတဏိတရဏတော့ဖြည့်စီလေးလို့ဆက်ရခြင်းတဏိတရဏတော့ဘုရားရေဟောဟူသောပတ်ဖြင့်ဆရာကြီးတမမထောက်ကြောင်းကြောင်းဖြည့်ကြောင်းရှင်းပုံနိုင်သာဧသာဧဝသရာသွားယူသတော်မူ၏ဒီလိုတက်သွားမှာတဖြည်းဖြည်းနဲ့သဘောပေါက်ပလားဆက်ရဆက်ရဒီဆွဲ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 ဆက်ဆက်ပြီးတော့တက်သွားတာဘာနည်းလို့ပေါ့အမနာပါဘာမှတော့သူအနည်းဆုံးပုဂ္ဂိုလ်ဆွဲဆက်လိုက်ရတာပေါ့နောက်တော့အဲ့ဒီဆက်ရဆက်ရဆက်ရဒီဆွဲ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 တက်သွားရတာပေါ့နော်ဟုတ်ကဲ့အတားကိုမာနီးတယ်အမနာဝဋ္ဌာနီအမနာဝဋ္ဌာနီဒီတော့အဲ့ဒီလိုလူရင်းကောက်တဲ့နေရာမှာဒီတခါတခါမှာအခုဒီနေရာမှာတော့မင်းတို့ကရှင်းနေတာကပုပ္ပရိယောဧသာဝုတ္တလူရင်းနောက်ဆုံးရောက်တာပေါ့လားဆက်ဆွဲရောက်နေတော့မင်းတို့ကလည်းရှင်းရလို့ပဲဒါလူရင်းပဲကာယီဝါကြ၌လူရင်းကောက်၍ဟောလေငါဝါကြ၌လူရင်းကောက်၍တဲ့ဟေ့ကုလမောသာငါဝါကြ၌လူရင်းကောက်၍အဲသုတ်တတ်တာတွေ့ထွက်ခဲ့ပါနေပြီကွာဟေ့ကုလမောသာရဲ့အဲ့ဒီနောက်ကဒီတိုက်ပိရဲ့ဒီကနလူတီရဲ့တို့မှလက်စွမ်းကြိုက်သမားငါဝါကြကငါဝါကြပါဠိစာတမောင်းပြီလို့ကအဲဟုတ်ပြီအဲ့ဒီဝေကျ၌လူရင်းတရိယာကိုကောက်၍လူရင်းတရိယာကောက်သားမှာပါအာဟာအဲ့ဒါနောက်သွားပြီးတော့ယတိတာနိက္ခမတိဒီကုန်းရောက်လာပဲသူ့ကောက်မှာကဘုတော်လုံးကနောက်ဆုံးအတောက်ကောက်တော့ကွာဆိုပြီးတော့ဗျာကြောင်းကြိုက်ပြီးတော့နောက်ကဟာသွားကောက်နေတယ်ပြင်သွားတယ်လူရင်းဆိုတာသူကရှေ့လည်းနေတတ်တယ်ကြားလည်းနေတတ်တယ်နောက်ဆုံးလည်းနေတတ်တယ်သို့တော့များသောအားဖြင့်နောက်ဆုံးနေတတ်တယ်ဟုတ်တော့မလားဆိုတော့အခုဒါကြတော့ယထာဟလို့ဆိုတော့နောက်ဆုံးလာသေးလားမလာဘူးရှင်နံကတ်အဲ့ဒါပြောက်ပြီးတော့တောင်းလိုက်ညောင်းလိုက်လိုက်မိနေတယ်ပြီးတော့အဲ့ဒီမှာအာဟဟူဒီဒီဟုတ်တော့မလားဒေဝေကသူဤပေါ်တော်မူဤသူလိုတော်ဟုတ်တော့မလားအင်းပြီးတော့အာဟပေါ်တော်မူဤဘာဟောတာယထာယေနအကျင့်ချင်းရအာချင်းသူဤဒီမော်လားယထာကယေနလို့ဖွင့်ရမှာမဟုတ်လားတရိုင်းမို့လားဒါပဲတရိုင်းနဲ့အာဟနဲ့တစ်ချက်ထွက်လေရပြီးတော့မှဘာနဲ့တစ်ချက်ထွက်မလို့ဆိုတော့ကာမနာမိဒန်ဤဒရဏယိဒန်ဤခမန်တိဖူရွေးဒီမော်လားအာဟနဲ့ဖူရွေးနဲ့ဆိုရင်သာသဘယ်နဲ့စရုံကြီးအာဟာရအာဟာရမွန်တာဒါခါတကကျတော့ဖူရွေးမဟုတ်ပဲနဲ့ကာမနာမိဒန်ဤဒရဏယိဒန်ဤခမန်ဒီကာမနာမိဒန်ဤဒရဏယိဒန်ဤခမန်ဟူသောစကားကိုဆိုရင်ပါတ္တမိသံအာဂါရသုနဝအယမပြာကြီးကံတို့အာဂါရတို့ဆိုတာအယပြားတော့မဟုတ်ဘူးပူလေးဆိုတာလည်းပူပဲပူဆိုတာလည်းပူလေးပဲပြီးတော့မလားတိုင်တိုင်းမင်းတို့အဲ့ဒီသုံးချက်ကလေးပဲကြည်ကြအောင်ဆွဲကြစမ်းငါဝါကြ၌လူရင်းငါငါဝါကြ၌လူရင်းငါအဲ့ဒါကလေးပဲဆွဲပါတော့အာဟာမာတိဒီပဲဒီပဲပါဘောတော်မူဘောတော်မူလို့တော့ရာဂတရားရာဂတရားအာဟုသောပတ်ခြင်းဘောလုံးကိုမြတ်တဲ့ရင်ထွက်လိုက်ဟုတ်လားဒေနာဒေနာဆိုတဲ့ဟာကအကျင့်ချင်းအဖြင့်ဖို့ယူသွားမှာမလားသူကရဏီကရိကရိုင်းကရိယာကိုဆိုတော်မူ၏ကရိုင်းကရိယာကိုဆိုတော်မူ၏ကရိုင်းနာဘယ်ပါလဲကရိုင်းနာတရားဒီကရိုင်းကိုကြားလို့ဒီတော့ဤသို့သူဤသို့သူပဲဤသို့ညာဘုရားဘုရားကုန်၏ဒိဗေကဘုရားသောပတ်ခြင်းကရိုင်းကိုမပြာ၏ဟုသောဤတော့ကကာမနာမြန်ရည်ရည်ကနေကမှတိကအာဂါရလို့ယူလိုက်ရင်ဟုတ်လားဆိုအာဂါရယူပြီးတော့ထွက်မယ်
သောဝကြ၌လူရင်းကသောဝကြ၌လူရင်းကအာဟုတိတိသိနေကမောရမေဘုရားတိယနာနာတိယသိသနာတိအာဟုတိအာဟုတတတိအကရဝတ္တသုသောအကရဝန္တကရိယာကိုသူရောအကရဝန္တကရိယာကိုသူရောမူ၏ကံကြတော့ကရိယာကနောက်ဆုံးရောက်နေတာတည်းအဲဒီလိုထွက်တဲ့ခါကျတော့ခုနကမာနမေတ္တာနေသရဏယိရိရာနေခမှာတည်တဲ့ကြတော့ထွက်เสียလိုက်ရှားမနေနဲ့တော့ပြီးပြီသူကတစ်ခုလုံးနဲ့အာဃာရပုံပါပုံပါသွားတယ်မဟုတ်လားအဲအဲ့ဒီထဲလိုက်ပြီးတော့ယိရိရာတို့ကာမနာတို့နှိုက်ဆိတ်ပြီးတော့လိုက်ထွက်မနေနဲ့မဟုတ်ဇာတ်မှမဆက်ခဲနဲ့ဟုတ်တယ်မဟုတ်လားဒါကြောင့်ပြီးသွားပြီအဲကံလို့ကြံပြီးထွက်လို့ကျင်ရတယ်ပဲအာဟာရတာဏီကရိယာပေါ့ဟိုကကံပေါ့ဟုတ်လားအဲ့ဒီလိုအမြင်ပေါ်လေသာသာအဲကျမ်းတော်ကသံဘာနာဝဋ္ဌာနိအတွက်အတ္တမနာဝဋ္ဌာနိအတွက်ရှိပါတယ်ဂာကြီးဝါကြမှာလူရင်းကောက်သားမှာဆိုရင်ရှာကြသံပေါ့ဒီကုလဝန္ဒဂာကြီးဝါကြဖိုက်ကြသံသံဘာနာဝဋ္ဌာနိအဲ့ဒီဝါကြလူရင်းကောက်ပြီးတော့ထွက်သားမှာဆိုရင်ดูรงว่านี่ตระนานะละดีตั่วดูยิงกอกว่าสรอกปอติแลไม่ด้วยบวชีแลไม่ด้วยบาไม่ด้วยญาไม่ด้วยเนี่ยสรอกตะคากะมาอูจองๆเนี่ยขึ้นนี่ล่ะสิพี่รอกามดารุตมะเตยุนาโดยกามดารุปฏิปักขะโดสากามนะเมตันนิตระนาเอ้อมากามนะนามะนิวาลิบาเรกามนะเมวะเอ๊ะกามนะเมวะนิตระนาအဲ့တော့အဲ့ဒီနိဗ္ဗာန်ကလိုရင်းပဲဟုတ်တော့မလားဒီတော့တချို့ကအဲ့ဒီနိဗ္ဗာန်ကဆက်ပြောင်းဆက်ပြောင်းရကြီးလို့ဆက်လာမကြိုက်ဒီတော့ကရိယာချက်ထွက်တယ်ချက်ထွက်တယ်ဆိုတော့ကတုတုံညာကရိယာနာမနတ်ဖြစ်တယ်ကရိယာတုံညာကတ္တနာမနတ်ဖြစ်တယ်တို့ဝိရဇညာကလာတယ်ဆရိပါလာဥပ္ပနတုတုံညာအနတ္ထတိနေရာယိနပရပုရေသတ္တသုတိယတ္တသတ္တိဝတ္တနာတိဝလာပယုံတံပဇတိနသပစ္စယအဲ့ဒီမှာဟိုစကားတစ်ခုရှိတယ်ခါထားတော့ရှိတယ်သို့တော်ဟိုတို့သာရဏေယပရိပါဒကတော့ကတုတုံညာကရိယာနာမနတ္တိကရိယာတုံညာကတ္တနာမနတ္တိဒါလေးပါပဲဟုတ်လားကတုတုံညာကတ္တမဖိတ်သောကရိယာနာမပြရမည်လေနတ္တိကတ်ကရိယာတုံညာကရိယာမှာစိတ်လုံးတော့ကတ္တနာမှာကတ္တမြည်ပြီလဲနတ်ရှိမရှိဘူးကရိယာကစိတ်လုံးနဲ့ကတ္တရဲ့မရှိဘူးဆိုတော့နေတရဏံထွံ့ရောင်ထွံ့ရောင်ရာဒီလို့မချလိုက်နဲ့တဲ့ထွံ့ရောင်ကြောင့်ထွံ့ရောင်ရာဇီခေါ်တိရှိဟောဒီလို့နားလားဟောဒီကဲမှာခေါ်တိတော်တော့ဘဝတိတော်တော့အခြားကရိယာကိုလိုရင်းထားတာကွာဟုတ်လားဒါကြောင့်အဲ့ဒီနေတရဏံဟာလိုရင်းတော့ဟုတ်တယ်သို့တော့သူ့ကိုနေတရဏံလူရင်းကြီးလို့ဒီလိုလေးမတော့နိုင်နဲ့ဟိုဟောတိကိုထုတ်လိုက်ဟုတ်လားဟောတိထုတ်လိုက်တော့မှဖြီးဘူးလို့တော့ဘာဖြစ်တာတော့နေတရဏထွက်ရောက်ခြင်းဆိုမျိုးရပြီဖြီးပြီးတော့သူ့ကအထွက်ခံမှာကိုဖြစ်မလာဘူးအဲ့ဒါကကျင်းနေပေါ့မှားရဘူးသိကြတယ်တို့ဒီမှာဆရာတော်ကတော့အဲ့လိုကရိယာတွေပါလိရှောက်ထဲနေတာရှည်တယ်ဆိုပြီးတော့ချုပ်မနေနဲ့နေတရဏထွက်ရောက်ခဲ့ရသည်တော့ပေါ့ချုပ်ထဲရတယ်ချုပ်တယ်ရှည်နေတဲ့နေရာတွေကတော့ဒီလိုမရဘူးအကုန်ပေါ်တီပေါ်တီကိစ္စတီထဲ့တဲ့နာတွေခုတ်ထဲ့သွားခုနကတုတုံညာကိရနာမနာတိကိရတုံညာကတနာမနာတိကိုလက်စွပ်ထူထားတာဆိုဟုတ်လားဒါကြောင့်ကျမ်းတွဲထွက်တဲ့ခါမှာအဲ့ဒီလိုလူရင်းပေါက်ရည်ဆိုတဲ့ဒီခုလိုဟိုစိတ်ကြရိယာတွေတတ်နေတဲ့နေရာမှာအာသကရိယာဆဲပြောင်းဆဲလိုက်သာရိယာလည်းဆိုတယ်ရာဇာစုလျာကရိယာနာမကရိယာနာမအာသကရိယာမိဒီရာဇာစုလျာရှင်းမြင်တဲ့သူကြီးသိကရိယာရအမကြီးတွေနဲ့တူတယ်တဲ့ရှင်အချက်ကရိယာကရှင်မြင်နဲ့တူတယ်ပြည့်ရှင်မဲနဲ့တူတယ်တဲ့သတ္တကြီးမှာဆိုတာညောအချက်ကရိယာကပြည့်ရှင်မဲနဲ့တူတာဆိုတော့သူကဗဒနာမို့လား
စေကရိယာတွေအမတ်ကြီးတွေနဲ့တူတယ်ဆိုတော့တိုင်းပြည်အုပ်ချုပ်တဲ့နေရာအမတ်ကြီးတွေကလူရင်းကြရတယ်ဘယ်တော့ကောင်းဆက်ရအဲဒါမလို့အာချကရိယာထုတ်ပြီးတော့ထွဲအဲဂါကြီးဝါကြများလူရင်းပေါက်လိုက်စမ်းပါဆိုရင်ဟောဒီဟူဒီဒီဟုတ်ကဲ့အဲဒီဟောဒီကနေပြီးတော့မခဏလေးတရဏတို့ကာမရာဥဒမတိကနာတို့လို့ဘာတို့တော်လို့ညာတော်လို့ချောက်ပြီးတော့ထွက်ပြီးတော့တရာနီးနေတယ်နားလည်ပြီနော်ဒါဒီတော့နဲ့တဲ့ဒါကအတက်ပေါ်မှာအထွက်ပိုးပြီးတော့ဒီဆွတ်ပြလိုက်ပြီးသာရပညာပရမတ်တို့ညဖတ်တတ်သွားပြီသမဏဝဋ္ဌအတ္တမောဋ္ဌဝဋ္ဌနီးပြီးသွားပြီနော်စရမှာဆွတ်ဖွဲ့ရမှာစပညာသတ္တပရမတ်အဲ့ပရမတ်ဆွတ်တဲ့နေရာမှာတော့ဆိုရတယ်မှာအလုံးမသဇီဝကကတ္တာပြသာဇီဝကကတ္တာပြသဗ္ဗယသဏ္ဏုသရိယာယသံယုမျိုးအယုံသရမယနေသရတေခံကုကတ္တာရဏုယောအမတံအာယံရိယံသာပါသမာဓိတိတာဥပါယေတုဥလောင်းတရရဥတ္တေကိုရရဟဲ့ဟဲ့ဤတော့လည်းမရလိုက်ဘူးလူဘယ်တော့နေလုံးအဲ့ဒါဤတော့နေခဏဥရိယဟဲ့ဟဲ့အဲ့ဒီကနဥဒီနောက်တော့ဘုရားဟဲ့ညောဘုဟောဘုဟောတော့ဘုဟောတင်ရတော့ရဘုလုံးတော့မရောက်သူတော့သူဘယ်တော့လောက်ရောက်ရဲ့ရောက်ဒီကမင်းမင်းနဲ့ပတ်မှတ်တယ်နောက်တစ်ခါငါမေးဘူးရောက်လို့ပါနော်ရှေဒီနာမွန်ကြီးရရသိုးပြတ်လုံးကမွန်တာနဲ့ဘုကောင်နေမရတယ်ကဆိုတော့သာဇဝကကတ္တာပြသသာဇာကနံဘူးလိုက်ရဖို့ကနေလိုက်ရခုခုခုချက်ချင်းကိုရနိုင်တယ်ဒီလိုသူဆိုတာနားခံကိုလိုက်နိုင်တယ်ဆိုဆိုဆိုပြလိုက်ဆိုသာဇဝကကတ္တာပြသသာဇာကနံဘူးဒီနာဒီနာသာနာဝရရမှန်ပါတယ်အဲသူသူရနေကြတာဟိုဘက်တကယ်ဂယုဒဇိုင်းနဲ့လုပ်လိုက်တာမင်းဒီနာဝန်ိဒရာရရသောဘသတိဝကဘုရားသနာဝရနဲ့ကိုမွန်ကြီးနဲ့တွဲဆိုသတိဝကကတ္တပြသတိဝကကတ္တပြသဗ္ဗာယသနံဣတိဝါဇနိနာတို့ဆိုရုံတို့ဟောတခေါ်တော်လို့ရသစ္ဆူလံတွဲပြီးတော့သတိဝကကတ္တပြသဗ္ဗာယသနံကရိယာကံသံသုယောအာယုဣတ္တပါရေနေမြတ်တေကရံကတ္တိသုံးယောသံဃာအာယုယောယံကပါရမဖြစ်မဟေ့ဟေ့ဘုဂုတ်တိဟေ့ဟေ့တိုက်စီမရတော့ဖြစ်ဘူးနော်မရရင်မလို့ကဒီသဒီချိုးမှမရမင်းဇာဇက်စတတ်ပါတော့မလားပရမတ်ထွက်ထွက်လို့ရှိရင်ဇာဇက်ပျောက်မနေဘူးလားဟင်ဖြစ်ကောင်းပရမတ်ထွက်ထွက်ကတည်းကဒီဇာဇက်ဒီပဋ္ဌာန်းသမမရလို့ရှိရင်မင်းတို့ဟိုပရမတ်သက်ပျောက်မကုန်ဘူးလားဟင်ကျက်ကျက်နောက်တစ်ခါကျမေးဦးမယ်မင်းတို့တယောက်နောက်တစ်ခါအဆွဲကျုံဒီလိုလိုလိုပါရအောင်ကြီးမရလို့ချင်းအဲ့ဒီကိုယ်တော်စီမေးမရှိရဘူးပညာသင်တာမရှိရဘူးတဲ့စားတာမရှိရဘူးတဲ့အိမ်အောင်ပြုပြီးမှမရှိရဘူးတဲ့အဲ့ဒါမပြုခင်ကချက်ချင်းချက်လीမပြုခင်ကချက်နေကြလို့ကိုယ်အညာနဲ့တိထားလို့ချက်နေလို့ငတ်နေတာပါအားရှိစာဒီသခေါ်တော်ကြီးမရှိတာမရှိဘူးတဲ့ချက်ထားတာမဟုတ်လားမချက်တာမဟုတ်ဘူးလားရှင်းတာမြတ်စွာဘုရားရှင်းရတယ်တဲ့အာဟုဇုလောကဆိုရင်ဟိရိဝတ္တပ္ပဆိုတာအာဟုဇုကရှင်းရတာမဟုတ်လားရှင်းပါဘောလူကြီးမောင်သူတို့လူကြီးမောင်ရှင်းပါလူလည်းခုတည်းရှင်းထားတာလူကြီးမောင်ဒါဟိရိဝတ္တပ္ပလို့ခေါ်တယ်မဟုတ်လားဟိရိဆိုတာဘာလို့လဲဆိုတော့ဘာမှရှင်းတာမကောင်းမှရှင်းတာဩတ္တပ္ပဆိုတာရှင်းပါဘာမှကြောက်မကောင်းမှကြောက်ဒီတော့အေတောင်ပြုလိုက်တယ်ဆိုတော့အာဟုဇုကမလာဘူးလားလာတယ်လေသူ့ယူပါယုံလေးကြီးသူ့အနံလေးငါချောင်းအင်းသူ့အနံလေးကျူးသူ့အထီတွေလေးသာယာဓာကုဆိုတာအဟုတ်လားဟမ်အာကုဆိုကြီးပေါ့သူကအတုပတုံယုတ်တာခြီးတုံယုတ်တာမှငါမင်းတို့ကမယုံလို့ရှိရင်ပဲမင်းတို့ရှိရင်မခြီးတုံတုံမှငါခြီးတုံတုံ plus တဲ့ချဲချဲတယ်ပြီးတော့မှအထဲရထားပြီးတော့မှဟောကနေပြီးတော့မင်းတို့ဒါကမင်းတို့ရှိရင်ပဲတခါတာဟိဟိအဝတ်စားပေါင်းပြီးလို့ခြင်းတော့တက်ထွန်တက်ချက်ဒီသင်ဟာသင်ပြီးတော့တဏ္ဍခါရီပါလိနဲ့အလုပ်ပြီးတော့ကုလားလိုက်ယူမလားမိဒီလိုနေမှာဘာလို့အသေးကြီးတော့မင်းကဒေတာသိနေမှာလားသိတယ်မဟုတ်လားအဲ့ဒီအသေးကြီးတော့ဒေတာသိနေတော့အပေါ်ကဘလောက်ငါက
မွန်မှန်ပြင်းပြင်းအမှုတွေတိုင်းနေတဲ့ဖိလိန်ကြလာတယ်မင်းကလက်ခံနေရတယ်။ဘာလို့လို့ဘာသိနေလို့အထက်ကြီးလို့ဆိုတာသိမနေဘူး။ဟင်တော့ဒီခုခုကလူတွေချင်းချင်းကဘာလို့ဆရာဘာလို့လဲ။ရှိတော့မှာဖိကစားနေတာကြီးကိုလို့ဒါမင်းကဖိကစားနေတာဟိုကဖိလိန်နေနေတာကိုကြီးတော့တော့ तू ကသိတယ်ဒီကြီးတော့ तू မသိမေ့သွားကျွန်တော်ကဒီလိုလုပ်တယ်။ကျွန်တော်ကတော့ဒီခြေလုံးခြေတသာစင်တာ။ဖုတ်တလောစင်တာတက်ထပြီရ။အဲဒီစင်တာရဲ့ကခခခငါ။အဲဒီဝကြမှာပဲတနေ့တော့ကနဲ့တဲ့အတဲ့ထွက်ပြီးပြီးသွားပြီ။ဝက်ဝကြမပြောရဘူး။ဝဲကြမျိုးသီးတော့သူမေးကောင်းကတော့မေးခြင်းရမေးလို့ရတာပေါ့သူကတော့ဖြည်းတဲ့ညဝဲကြအကုန်သိဆွဲရမှာဝဲကြဖြည်းကြီးက၃နည်းရှိတယ်နော်ဘာဝဲကြဘာဝဲကြလို့ဝဲကြနာမည်ပေးရင1မျိုးအကြောင်းပြနာမည်ပေးတာ1မျိုးရှင်းတော့တော့ဆိုအကြောင်းပြ1မျိုး၃မျိုးမရှိဘူးလားရှင်းပြီကြည်တဲ့ကြည်အောင်ရှင်းတော့တော့ဆိုအကြောင်းပြလည်းဖြည်းကြည့်အောင်ကဲပထမဆုံးကဝါကြဟာပထမဆုံးကဝါကြကိုကြည့်လိုက်ဘာဝါကြတို့ပက္ခန္တရာမျိုးတို့ကန္တာဝရဏလာဝကြယဉ်ကြီး14မျိုးတဲ့နဲ့ပြောရင်ပက္ခန္တရာမျိုးပေါ့ရှေ့ကအခြေရင်သူကတဘာတော်သောရကတွေကဒီလိုမေးခွန်းမေးခွက်ရှိလို့သူကအဲ့ဒါကိုသူကသူ့ဘာသူပြေးပြရပါပဲဟုတ်လားအခြေချက်ကတော့ဒါပါပဲဆောင်းလို့ပြောရရင်ရတယ်ဒါရောကဲဒီတော့ထားတော့ကဝါကျဟာပုထ္ထဝကျကြီးမို့လားပုထ္ထဝကျပို့သို့တော့မင်းတို့ဝကျယဉ်14ပါးတဲ့မှာကြတော့ပုထ္ထဝကျရင်ပါဘူးပါရပါတော့ပြန်ခံရတယ်ပြန်ခံရတယ်ဟုတ်တယ်မလားအဲကြောင့်ကဲအဲဒီကဝါကြကိုတော့အသာထားလိုက်တော့ခဝါကြကနေစပြီးတော့ခြေနောက်ထောက်တာကြီးနဲ့ခြေသွားရခဝါကြဟာနာဂောပဏိတံဧဝံတထပါဒီလိုမဟုတ်လားဒါကကြီးဝါကြကအမေးမေးတော့သူကခြေတော့မလို့နာဂောပဏိတံဧဝံတထပါတဲ့ဒီတော့ကဝါကြကအမေးကွာသူကပါတော့ခြေဒါပဲအမေးနဲ့အဖြေအဖြေကိုဘာဝကြခေါ်လို့ဆိုတော့ဒီတဲ့ကျနာဝကြလို့ခေါ်တယ်။ဒီတော့ရှေ့ဝကြကဘာလို့ဘုံသောတာဗျာ။ဒီတော့သူ့ကိုခါဝဲဝကြကိုရှေ့နောက်ထောက်စားအကြောင်းပြဖြေသားမှဆိုရင်ရှေ့ထောက်ရင်တော့သူဘာဖြစ်နေလဲ။ဒီတဲ့ကျနာဝကြ။သူ့နောက်ကဘယ်သူရှိရော။သာနာရောနာတော်ကြီးဘောပရိဒီဝဧတဝဒောဆိုပြီးတော့ချဲ့ပြီးတော့ရှေ့တဲ့အဖြေ။ဟုတ်ရမလား။နာဂောပဏိတံဧဝံတထဘံကအကြီးကြီးအနိကရဏတော့ဖြစ်ရနေပြီးတော့ခါရင်နောက်တစ်လျှောက်ကြီးတံပြီးကြာပန်တဲ့ဝဲကြရရောဘာရရောသွားရတာဒီအခြေကိုဖြေတဲ့အဆုံးထိအောင်ရောက်သွားမှာယထာဟတိအောင်ငါထိအောင်ရောက်သွားတာအဲ့ဒါကြီးကဒီတဏိကရဏတော့ဖြစ်ရနေကအဲ့ဒီငါဝဲကြတယ်မှာတော့ဖို့ဟုတ်တော့မလားဒီတော့အဲ့ဒီဖြစ်အောင်ငါဝါကြတိုင်အောင်ဒီရှိကြီးကသိနေတာဖြစ်တော့ဂန်းငယ်ဝါကြဟာဂန်းငယ်ဝါကြလို့သာပြောရတာဂန်းငယ်လေးနဲ့တတ်မကြည့်နဲ့ဟုတ်ကဲ့လားအဲ့ဒီဂန်းငယ်လို့သာပြောရရတာအမှားပဲရောက်သွားငါကြည့်ရောက်သွားတယ်။ရှိရနေသိမ်းသားမှာဆိုရင်ငါကြမှာဖုံလေ။ဟုတ်လား။ချဲ့ပြီးတော့ဖြေတာ။ဒါကြောင့်ဂန်းငယ်ဝါကြဘာဝါကြတို့ဝိသံဝိသံဝါကြ။ဒါကြောင့်မလို့ဒီစကားထိုးတာတစ်ခါတစ်ခါမကောင်းဘူးလို့ပြောတာ။ဂန်းငယ်ဝါကြလေးတွေမျိုးဝိသံဝါကြရှင်းနေမှာ။ဂန်းငယ်ဝါကြလေးတွေစိုက်ကြည့်နေမှာပေါ့စကား။မှအဲ့လိုကတ်ကြည့်ရမှာမဟုတ်ဘူး။ဂန်းငယ်ဝါကြကစပြီးတော့ငါကြည့်အောင်အကုန်လုံးကြီးမှာတာဝိထတာအခြေဖြေနေတာ။ဒါဝိချဲဝမ်းဆိုတဲ့အနိကရဏတော့ကြီးရပြီဟာငါကျော်သိနေတော့ဒီတော့ကဲဘာပဲပြောတော့ခါဝါကြဒီဝိသနာလို့ပြောရတော့တာပေါ့လေဟုတ်လားဒီတော့ခါဝါကြကဝိသနာသူကဝိသနာဆိုရင်ရှေ့ကခါဝိသောကြံဖြစ်ဒီတော့ခါဝိဝါကြဟာရှေ့ထောက်ရင်ပါတော့နောက်ထောက်ရင်သင်္ကေပါပါဒါဒီတော့အဲ့ဒါကိုဖြေတတ်လို့ရဲ့ဆိုခါဝိဝါကြဒီခါဝိဝါကြဒီထောက်တာရှေ့ကိုထောက်တာအမေဝကြမှာတပါအမေဝကြမှာတပါဒီဝိညာဉ်ဒီဝါဒဝဇ္ဇောသောဝိသနာဝါဒသနာဝေကြဝိသနာဝါဒနောက်ဘူထောက်ကနောက်ဘူထောက်ကသင်္ခေတိဒီမှာတပါသင်္ခေတိမှာတပါဤသင်္ခေတိသာဝကြသင်္ခေပါဝါကြအဲ့ဒါရှင်းတော်ထောက်သဖြစ်တာပဲအဲဒါဖြင့်ဂန်းငယ်ဝါကြသွားကြအောင်ဆိုကံဝါကြဆိုတော့ကံဝါကြကြီးကသူ့အတိုင်းဒီတိုင်းကြီးလိုက်တော့သူဝိထာရဝေကြပေါ်နေပြီနော်။ဟုတ်။ဒါရှေ့ထောက်ရင်လေဝိထာရဝေကြလို့မဖြစ်ဘူး။ဟုတ်တယ်မလား။မ
နောက်ထောက်ရင်ဆိုတော့သူနောက်ကဂါယူဝါကျမရှိဘူးလားအဲအဲ့ဒီဂါယူဝါကျနဲ့ထောက်လိုက်တဲ့ခါကျကျတော့သူကဘာဖြစ်နေပြန်တော့ဆိုတော့ဂါယူဝါကျကယုတ်တိဒါမိမော်လားဒါတိကရဏလို့ဆိုတော့ဂါယူကန်နေဝါကျဘာဖြစ်သွားတာလဲဟုတ်လားခိုင်ရဲ့စီအတော်ကြောင့်ဒါမိရဘာလို့ဒါမိရပေါ့လဲခိုင်ရဲ့ကြောင့်ဖြစ်သောကြောင့်ဒါမိကရဏခိုင်ရဲ့စီအတော်ကြောင့်ဒါမိရဒါမိရဆိုတာဒါမိရတေးတီဒါမိရောခိုင်ရဲ့စီအလို့နောက်ကကြားထောက်တာကိုသူကခံရလို့ကြားထောက်ခံရလို့သူကဒါမိရကြားထောက်တတ်တာကိုဒါမိကရဏဟုတ်ကဲ့လားအဲဒါမျိုးဆိုကာယဝါကြသည်ကာယဝါကြသည်ဤကိုထောက်တာဤကိုထောက်တာကံကံဝါကြသည်ကံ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 ဝါကြသည်ကံကံဝါကြသည်ဒီကို၆ခါဒီကို၆ခါအင်းမာတပါအင်းမာတပါအေဝကတော်အကျယ်ရှိကိုပြသောကြောင့်အကျယ်ရှိကိုပြသောကြောင့်ဝိညာဏဝါကြသောကြောင့်ဓမ္မိယဝါကြ။တိယသောကြောင့်ဓမ္မိယဝါကြ။ဟောတာကံကတိယ။နောက်ဂါကြီးကကာမဓာတုသမတိကမနာတော်ဟိ။ဟုတ်လား။သူကလည်းဓမ္မိပဲမဟုတ်လား။သူကဘာဝကြလုံးဆိုသူ့ကြီးတက်တက်ကယုတ်တိဓမ္မိ။ဟုတ်တယ်မလား။သူကယုတ်တိဓမ္မိဆိုတော့ရှေ့ကိုထောက်ရင်ဆိုတော့သူကဘာဖြစ်နေလဲ။ဓမ္မိယုတ်တိဓမ္မိတော့နောက်ကိုထောက်ရင်ဆိုတော့ဘယ်မှာလဲ။ဟုတ်လားသူတော့ကယထာဟလားဟုတ်လားအဲ့ဒီယထာဟဘာဝကြကြီးတော့အာဂမအာဂမအာဂမဒီဟုတ်ပြီသူကလည်းအာဂမတန်လေးဆိုတော့သူကဓမ္မိရလားဖြစ်တာဟုတ်လားအဲ့ဒီလိုအဲ့ဒါကြတော့ယူဆဖို့မှန်ပြီးရှိတယ်အာဂမတန်ပြီဖြစ်နေလို့သူကယုတ်တိတန်ပြီဖြစ်နေလို့သက္ကန္တရလို့လည်းယူရတယ်သက္ကန္တရယူတာကပိုကောင်းတယ်သူကသူဓမ္မိသုံးတာနဲ့ယူရင်တော့နောက်ကဓမ္မိကရဏဆိုရှေ့ကဓမ္မိရပေါ့ဟုတ်လားရှိကနောက်ကထောက်ထားပါဆိုရင်ရှိကထောက်ခံရတာပေါ့ဟုတ်လားအဲတော့ तू ကထောက်ခံကြလားလို့ဆိုတော့ထောက်တယ်လို့ပြောရင်လည်းဟုတ်တယ်မဟုတ်ဘူးဆိုရင်လည်းမှန်တယ်ပဲဘာလို့ဆိုတော့ယထာဟဝကြကလည်းကြားတယ် तू ကလည်းကြားပဲပေါ့လားသို့တော့ तू ကြားကယုတ်တိကြားဖို့ကအာုံကြားဘယ်လိုပုံတော့အာုံကိုကြားပုံတော့လေယုတ်တိကြားဆိုတာကတော့ကိုတတ်တဲ့မှတ်တယ်များနဲ့အကြောင်းပြတာကိုယုတ်တိကြားခေါ်တာပေါ့လားဆိုတော့မင်းတို့စကားတခုပြောတယ်ဆိုလို့ရှိရင်မဲတရားမင်းငါတမဟောဟောတာဟောဒီလိုကြောင့်ဒီလိုလုပ်ခဲ့ရတာမဟုတ်ပါဘူးကမင်းမင်းဆရာတော်ကပြောတာဟောလို့လုပ်ရမယ်လို့ဟောတာခိုင်မတော့ဘူးလားဆရာတော်ကပြောတယ်ဆရာတော်ကြီးကပြောသွားတယ်ဘယ်သူကပြောတယ်ဟောဘယ်ထက်ကပါတယ်ဆိုတော့ခိုင်မတော့ဘူးလားဆိုတော့ဒီကြောင့်ပဲနောက်ကြားထောက်တယ်ဆိုရင်မပါပါဘူးဒီယုတ်တိကြမခိုင်တဲ့ကြောင့်နောက်ကပို့ပြီးတော့ခိုင်အောင်ထောက်လိုက်တပါတယ်ဆိုရင်လည်းမှန်မှုလားမှန်တယ်အဲ့လိုဆိုရင်တော့နောက်ကကအာဂမတန်ကြီးရှေ့ကဟာအာဂမတန်ကြီးရဟုတ်လားတဏီပြောရင်တော့ပက္ခန္ဒရတဲ့ပက္ခန္ဒရဆိုတော့အာဂမတန်ကြီးယုတ်တိတန်ကြီးအဖို့တစ်ပါးယုတ်တိတန်ကြီးဖို့မှတစ်ပါးအာဂမတန်ကြီးဖို့ကိုပြတော့ကြောင့်နောက်ကပက္ခန္ဒရရှေ့ကပက္ခာလက်နှစ်နည်းပြရတယ်အဲ့ဒါသူဖျားကြီးလိုက်လို့ဘာလို့အဖြေထုတ်တော့ဒီဝက်ကြရင်သူကအာဂမတန်ကြီးယုတ်တိတန်ကြီးလို့ဆိုရင်လည်းကြမ်းတက်တဲ့နေရာမှာသူကဘယ်နဲ့ပြောထားလို့ဆိုတော့ပက္ခန္ဒရတော့နဲ့ပြောထားတယ်သူကရှေ့ကအာဂမတန်ယုတ်တိတန်ကြီးကြပြီးလို့အခုအာဂမတန်ကြီးကြလို့လို့ဒါကိုတက်တယ်ဆိုတော့ပက္ခန္ဒရာလို့ပြောတာဟုတ်လားခိုင်ရဲ့စီလို့လို့မပါအောင်ဆက်ပြီးတော့နှစ်နည်းတော့သိမ့်ကြည့်ရအောင်ခုဂါကြီးဝါကြကြည့်ပါနော်အဲဂါကြီးဝါကြဒီရှေ့ကိုထောက်ရင်ဒန္တိကရဏနောက်ကိုထောက်လို့ရှိရင်ဒန္တိယအာဂမတန်ကြီးယတဏီပက္ခန္ဒရာဟုတ်လားတန်ရှိတံဂါယူဝါကြသည်ဂါယူဝါကြသည်ဤကိုထောက်ကံဤကိုထောက်ကံအသိယုတ်ဒီအချင်းခိုင်ရဲ့ဒီကြောင့်ဖြစ်သောကြောင့်အသိယုတ်ဒီအချင်းခိုင်ရဲ့ဒီကြောင့်ဖြစ်သောကြောင့်ယောဒီတံဤကနာဝါကြနောက်ကိုထောက်ကံနောက်ကိုထောက်ကံနောက်ကိုထောက်ကံအာဂုံအချင်းအာဂုံအချင်းခိုင်ရဲ့ဒီအသောကြောင့်ဓမ္မိယဝေကြာအာမတမိယဝါကြာတဏီနောက်ကိုထောက်ကာသက္ခဝေကြာသက္ခဝေကြာအာဂမတံလီဘက္ခမအဖို့တစ်ပါးမှယုတ်တိတံလီအဖို့တစ်ပါးမို့လို့ဟုတ်လား
တာနောက်ဘုထောက်တာဓမ္မတန်လီအဖို့တပါးအဖို့မတပါးဓမ္မတန်လီအဖို့မတပါးသတိတန်လီအဖို့တပါးဖြစ်သောကြောင့်သတိတန်လီအဖို့တပါးဖြစ်သောကြောင့်သက္ခဝါကြတပီးနောက်တကငါးဝါကြဟုတ်မလားငါးဝါကြဆိုတော့ငါးဝါကြရှေ့ကိုထောက်ရင်ဒီကသဘာဝတန်ဒုတိယတန်လီပေါ်လာသူကအမှန်တန်လီပြီးတော့ရှင်းစကားကိုသူကခိုင်ရရှင်းကိုထောက်ကရှင်းစကားကိုပါဠိတော်အာဟုအပြင်ခိုင်ပြီးစီတော့ကြောင့်အာဂမတဏိကရဏဝေယျနောက်ကိုထောက်တဲ့သူနောက်ကဘူးရှိတယ်ပါဠိပါရှိတယ်ဘုရားဗျာဘုရားဗေဒိပနာဘုရားဗေဒိပနာယထာဤဒီဝဘိဝေပထမောသမနောဤဒဒုတိယသမနောတိယထာဧဝကာရောအနိတဝဝုသတိဒီဝဝတ္တဘောအဲဥဒ္ဒရာဗေဒိပနာအဲ့တော့ကခန္ဓာဖြစ်သွားတယ်ဟုတ်လားသက္ကန္တရာဟိုပုဗ္ဗဂရီဧဝသုဘုံနဲ့ဥဒ္ဒရဂရီဧဝသုဘုံနောက်ကဆက်ဝင်လာခုကရှင်းပုံနဲ့ဧဝသုတာနဲ့ပတ်သက်ပြီးတော့ပြောเสียရှိတဲ့စကားပြီးလို့ခုဥဒ္ဒရဂရီဝိသေဝကာမေဝိသအာဟုတလိဟိတံမေဆိုတဲ့နောက်ပုံမှာလည်းဧဝသုရတာကိုပြောတယ်သက္ကန္တရာလာလို့ဒီယထာဟာကြီးကသက္ခဝေဖြစ်သွားတယ်ဟုတ်လားအဲဆိုလိုက်ငါဝါကြသည်ငါဝါကြသည်ဒီကိုထောက်ကဒီကိုထောက်ကအာဂမအာဂမတန်ကယုတိတန်အာဂုံအခြင်းအသင့်ကိုပြသောကြောင့်အာဂုံအခြင်းအသင့်ကိုပြသောကြောင့်အာဂမတန်အာဂမတန်ဒီမှာအာဂမတန်ဒီကရဏဝါကြအာဂမတန်ဒီကရဏဝါကြကိုထောက်ကငါကိုထောက်ကနောက်ပုံ၌ဧဝသူရာကြီးဤအဖို့မှတပါအာဟုနိုင်ဧဝသူရာကြီးဤအဖို့မှတပါရှင်းပုံ၌ဧဝသူရာကြီးအဖို့တပါကိုကြားသောကြောင့်ရှင်းပုံ၌ဧဝသူရာကြီးအဖို့တပါကိုကြားသောကြောင့်ခါဝါခါခါဝါညာငါကပက္ခနဲ့ပက္ခန္တရဆိုတာနာမည်ကိုအောင်ဆိုတာပက္ခကြီးလို့လည်းပြောနိုင်တယ်ပက္ခန္တရကြီးလို့လည်းပြောနိုင်တယ်ဟုတ်လားရှင်းဝါကြဟုပက္ခနောက်ဝါကြပက္ခန္တရဆိုပြီးတော့ကိုယ်အောင်လုပ်ထားတာအမှားတော့ရှင်းရတဲ့ပက္ခနောက်ကလည်းပက္ခဆိုတာဖို့တပါခေါ်တာနောက်ကတိရတဲ့ပက္ခန္တရာပဲနောက်ကလည်းပက္ခန္တရာပဲတတိယပြောရင်ပက္ခအဖို့အန္တရာတပါပက္ခန္တရာအဖို့တပါနောက်ကလည်းအဖို့တပါရှိရရှေ့ထောင်းရင်နောက်ကအဖို့တပါကိုနောက်ထောင်းရင်ရှေ့ဟာအဖို့တပါကိုဟုတ်လားဆိုတော့ကွဲအောင်လို့ဆိုပက္ခပက္ခန္တရာနဲ့လုပ်ထားတာထူတာဟုတ်ပြီအဲ့ဒါကြောင့်ဒီမိနစ်ကတော့နည်းနည်းတော့တွေ့ထောင်းမှာပြန်ဆိုကြမလို့ကြောင်ပြီးအောင်မှပြောပါမယ်ဒီဝေကြဟုတ်အာမရံကယုံကြည်တာမျိုးဒီနောက်ထောက်သားဖြည့်ပြီးနမူနာရအောင်ရေးထားတယ်ခါကြရေပေါ်တာအဲတူောက်တို့ထားပေါ့ခါဒီရှင်းထောက်တာအမေမအဖြေပြသောကြောင့်ခါဒီရှင်းထောက်ကအမေမအဖြေပြသောကြောင့်ဒါကြောင့်ပြဝိသဇနာခါဒီရှိကိုရှိထောက်ကမေးမှဖြေကြတော့ကြောင့်ဝိသေသနာနောက်ထောက်ကအကျေမှအကျင့်ကိုပြတော့ကြောင့်သင်္ခေပဝေကြတဲ့ပုဂ္ဂိုလ်ရှင်းတော့ဆိုတာဖြေပြီးပဲဒါဝေကြဖြေပြီးတော့ဒါအဆုံးလုံးပဲခါဒီရှေ့ထောက်ကမေးမှဖြေကိုရတော့ကြောင့်ဝိသေသနာနောက်ထောက်ကအကျေမှအကျင့်ပြတော့ကြောင့်သင်္ခေပအကားဒီခါဒီရှေ့ထောက်ကအကျင့်မှเยยใหญ่ไว้ท่าถ้าดีชื่อท่องกันอาจารย์มาเยยใหญ่ไว้ท่านอกท่องกันไข่เมยสีอัศโจจอกเท่ไรอติยุทธีอาภิအဲ့ဒါလေခဲ့တာအသိယုတ်ဒီအချင်းခိုင်မြဲစီရသောကြောင့်အသိယုတ်ဒီအချင်းခိုင်မြဲစီရသောကြောင့်ယုတ်ဒီတံလီယအသိယုတ်ဒီအချင်းခိုင်မြဲစီရသောကြောင့်ယုတ်ဒီတံလီယ
ငယ်နီနော်ကာငယ်ပြီးရှေ့ထောက်ကအပြင်းမှအပြဲကြာသောကြောင့်ဝိထနောက်ထောက်ကအသိယုတ်ဒီအပြင်ထိုင်နေစီအသောကြောင့်ယုတ်ဒီတန်ရရအမေယုတ်ဒီတန်ရနော်ဆရကခါကြီးပြီးကာဒီပေါ်လိရှေ့ထောက်ကခါကြီးပြီးရှေ့ထောက်ကအသိယုတ်ဒီအပြင်ထိုင်နေစီတက်သောကြောင့်သိယုတ်ဒီအဖြစ်ခိုင်ရဲ့စိတ်တတော်ကြောင့်တဏိကရဏအသိယုတ်ဒီအဖြစ်ခိုင်ရဲ့စိတ်တတော်ကြောင့်မဒီကြအမှောက်ခိုင်ရဲ့စိတ်တတော်လို့လည်းသုံးနိုင်တယ်ခိုင်ရဲ့စိတ်ကြောင်းချက်တော်ကြောင့်လည်းသုံးနိုင်တယ်ဒါကခိုင်ရဲ့စိတ်တတော်ကြောင့်တဏိကရဏအယုတ်ဒီတဏိကရဏယုတ်ဒီတဏိကရဏအသိယုတ်ဒီအချင်းခိုင်ရဲ့စိတ်တတ်သောကြောင့်ယုတ်တိတာနိစ္စရဏ။နောက်ထောက်ကအာဂုံအဖြစ်ခိုင်ရဲ့စိတ်အတိုးကြောင့်နောက်ထောက်ကအာဂုံအဖြစ်ခိုင်ရဲ့စိတ်အတိုးကြောင့်အာဂုံအဖြစ်ခိုင်ရဲ့စိတ်အတိုးကြောင့်အာဂမတံလီယဝကျအာဂမတံလီယဝကျအာဂုံအပြင်ခိုင်မြဲစီရသောကြောင့်အာဂမတံလီယဝကျတဏီတဏီအာဂမတံလီမှတပါယုတ်တိတံလီအဖို့တပါဖြစ်သောကြောင့်တဏီအာဂမတံလီအဖို့မှတပါဆိုတဲ့အာဂမတံလီဖို့မှတပါယုတ်တိတံလီဖို့တပါဖြစ်သောကြောင့်ပက္ခာပက္ခာလေးဆိုတဏီအာဂမတံလီဖို့မှတပါယုတ်တိတံလီဖို့တပါကိုပြသောကြောင့်ပက္ခာအာဂမတံလီဖို့မှတပါယုတ်တိတံလီဖို့တပါကိုပြသောကြောင့်ပက္ခာNow, Nadi, she talk up. Nadi, she talk up. Agu, Akin, can you see that dojo? Agu, Akin, can you see that dojo? Agamadani, Karana.အာဂုံအပြင်ခိုင်ရဲ့စိတ်တော်ကြောင့်အာဂမတံလီကရဏတဏီအာဂမတံလီအဖို့မှတပါတဏီအာဂမတံလီအဖို့မှတပါယုတ်တိတံလီအဖို့ရသောကြောင့်တဏီအာဂမတံလီအံယုတ်တိတံလီအဖို့မှတပါအာဂမတံလီအဖို့ပြသောကြောင့်ပက္ခန္တရအဲ့ဒါဆိုတာတဏီတံလီချင်းအာဂမနဲ့ယုတ်တိတစ်ခုနဲ့တစ်ခုမို့ပက္ခန္တရလေရှေးကိုထောက်ကအာဂမတံလီယအာဂမတံလီကရဏလည်းဟုတ်တယ်ပက္ခန္တရလည်းဟုတ်တယ်နှစ်ချက်နော်နောက်ထောက်ကနောက်ထောက်ကနောက်ပုတ်၌ဧဝဆိုရခြင်းအဖို့မှတပါနောက်ပုတ်၌ဧဝဆိုရခြင်းအဖို့မှတပါရှေ့ပုတ်၌ဧဝဆိုရခြင်းအဖို့တပါပြသောကြောင့်နောက်ပုတ်၌ဧဝဆိုရခြင်းအဖို့မှတပါရှိပုံနဲ့ယူဝတ်ဆိုရင်ခုလိုပါကြဆိုကြပက္ခန္တရာဘက်ခါဝင်ဘက်ခါဘက်ခါ
ကြဝဲတာပြီးပြီနော်အဲဟိုနဲ့တဲ့ဝဲညက်ဟောညက်တော့ညက်တော့မီတော့နာခောပဏိတံအေဝံဟုတ်ပေါ့ဟာလေဟုတ်တန်လေးကရဏတော်ဟိပုဗ္ဗပရိဧဝဧတောဟုအခြေအခါလာနာဖို့ပဏိတံဟုတ်ဧဝံသထမဒီဟာကိုဒီလိုမှတ်လိုက်ပါဘူးနာဖို့ပဏိတံဧဝံသထမတန်လေးကရဏတော်ဟိဟုတ်လားအင်းဒီမှာအဲ့ဒီတန်လေးကရဏတော်ဒီကားတော့ပါလို့အကြည့်ကြည့်ပြီးလို့ဆိုပြီးတော့ထားတာညက်တော့အဲ့လိုဟုတ်နေတာပဲအောက်ကကာမရာဂကာမဓာတုသမတိကမနာတောကာမရာဂပฏิပက္ခတောအဲဒီပုံကြီးလေးမိကမိွက်တည်းဆိုညက်ောက်သိချင်မိကမိွက်တည်းပုံကြီးကရှင်းနေပြီဆိုတော့အသေးစိတ်ဝိကျုလို့တဲ့ခါမှာအတော်သတိထားလို့ရတယ်တော့ဝိကျုလို့ပါဆိုရင်အနဲ့ကိုလက်မနှုတ်နိုင်ဘူးလို့အနဲ့လက်မနှုတ်နိုင်ဆိုတော့တန်နိတရဏတောအနဲ့ပေးလိုက်တာဒီသတိထားဖို့ဘယ်နဲ့ပေးလိုက်ဘုကာမရူဤဝါဒကမရူမှတ်ဆက်ရအောင်ကြောင်းဆက်ရအောင်ဒီကြောင်းပြောမလားတန်နိတရဏတော့မှတွဲထားတဲ့ပုဂ္ဂိုလ်တန်နိတရဏဒါတွဲထားတာတနဲ့နိတရဏနဲ့တွဲထားတာဟုတ်တော့တသဗ္ဗနံတဆိုတဲ့ပုံနဲ့နိတရဏနဲ့တွဲပြီးတော့တန်နိတရဏတော့ဖြစ်တာတော့တနဲ့နိတရဏနဲ့တွဲတာတနိတရဏတော့ဖြစ်ပါလားဘာလို့တန်နိတရဏတော့ဖြစ်တာလို့ပါရုံနဲ့တရားရှိနေယတ္တတ္တာရှိရှိနေသာမန်လူကသာတော်ရှိမလားဒီသာမန်လူကဘယ်လိုမှမလုပ်တော့ဘူးအဲ့ဒါတရားရှိနေပဲဟဲ့လားရာတို့တရုံနဲ့သမတ်တွဲလို့ရှိရင် तू ကနေကိလေလာတွဲရတယ်ဟုတ်မလားမှတော့တို့သမဏဗျမနာကိုတွဲရင်တော့သမဏောသဗျမနောသမဏနဲ့ဗျမနာတွဲတော့သမဏံဗျမနာလို့ပြန်နေကိလာသေးတယ်ဟုတ်မလားသမဏဗျမနာဒီလိုမလားတဏိမတုရိယဒီလိုသွားတာနေကိလေမလားအဲရတို့တတို့နဲ့ကြတော့ဒီလိုမဟုတ်တာဘူးဗျာတဲ့သူတို့နဲ့တွဲမယ်ဆိုရင်နေကိကြီးလာတယ်တတရဆုံးတာတခုပါတဲ့ဟုတ်လားအဲကြောင့်တနဲ့နေတရဏနဲ့တွဲတာတနေတရဏလို့ဖြစ်ရမှာမဖြစ်ဘဲနဲ့ဘယ်နဲ့ဖြစ်ရမလဲဒါတတရသိနေတော့ဒီလိုကဲဘာပဲပြောပြောတနဲ့နေတရဏတွဲထားတာဟုတ်တော့မလားတနဲ့နေတရဏနဲ့တွဲတော့တရဲ့နောက်ဝိဘဘာခံလိုက်လို့ဆိုတော့စေတံဒီလိုခံမှာပေါ့စေတံလို့ခံတာအဲ့တော့တေတံလို့ခန္ဓာတော့ထားတော့နေတရဏကိုမင်းတို့ဝိညုလို့ခေါ်တာတေတံကတကဝိညုလို့ခေါ်ရလားဝိညုမလို့ခေါ်နေ6ပုဒ်တင်ပါဦးလားဒီဘာလည်းလို့ဘူးလားတော့ဝိညုမလို့ခေါ်နေ6ပုဒ်ကထားတာတတိယမရသေးတဲ့ကိုယ်တော်တွေဆိုတာအဲ့ဒါမဟုတ်လားဖြစ်ဖို့ဖြစ်မရသေးတဲ့ကိုယ်တော်တွေဒါကတော့ဝိညုသာကိုဖြစ်ဘူးလားဘာလည်းလို့ဆိုလားအဘနာမနိမိတေသူအဲဒီမှာသဗ္ဗနာမပါနေတယ်ဟုတ်လားဒါကြောင့်မှားလိုက်ရတယ်မင်းကတကသဗ္ဗနာဘုဖြစ်သောကြောင့်ဝိညုမလုကောညာကောက်တော့မဟုတ်ဘူးသူ့ကိုညာကောက်ခိုင်းလို့ရှိရင်ကိုယ်ကအဲ့လိုလုပ်လိုက်ရတယ်ဒီတိုင်းခြံပြစ်ထားပြီးတော့ကိုယ်ကဒီကောင်ကဒါသိလို့ခြံခဲ့တာလားမသိလို့ခြံခဲ့တာလားမသိပါဘူးဒီကောင်ဟာဆိုပြီးတော့အဲ့ဒါသဝေတော်ဖြစ်ကုန်တဲ့ပုံစံဖြစ်တယ်တာကသဗ္ဗနာဘုဖြစ်သောကြောင့်ဝိညုမလုကောင်းအာဒီကောင်ပြီးတော့ပဲအဲသူကသဗ္ဗနာဘုမလုကောင်းလို့မလုပဲနဲ့ပါဗျာပြီးသွားတာဒါမင်းတို့ပုံစံမှာလည်းပါတယ်နော်ဒီသွားမျိုးပါဝိညုမလုကောင်းတာမလုဖို့ကောင်းမှုလို့မှားတယ်နေတရဏဘယ်နဲ့ဝိညုလုကြမလို့ဆိုတော့နေတရဏကိုဝိညုလုချင်လို့ရှိရင်ဝိညုမတက်တီတိခတ်လို့ပေါ့ဟုတ်တယ်မလားဓာတ်ယူနေတရဏမှာဓာတ်ယူစမ်းနိဘောပါသဗ္ဗနာနေတရဏလို့ဖြစ်နေတာယူပစ္စည်းကြောင့်ဖြစ်နေတာဟုတ်ဘူးလားနိဗ္ဗာန်သရတကလိုရင်းပဲအဲ့ဒီနောက်မှာအာသဝိပတိလေးသက်ဘယ်နဲ့ဖြစ်လဲနေတရတိဖြစ်မယ်တိတိခဝိယုံမတက်တိတိခတယ်ဟုတ်တော့မလားတိတိခရည်သာနေတရတိလို့ဖြစ်မယ်ဒါတော့နေတရတိတော့ဖြစ်ပြီးတိတိခလိုက်တော့နေတရတိတိလို့ဖြစ်ပြီးကတုတ္တလကမ္မတလကရဏတလဘောတလဒါအရေးကြီးတယ်ဟုတ်လားဝိယုံလုံးကြီးပြောတာနော်ခုကဝိယုလုံးကြီးပြောတာသတိထားပါနေတရဏကိုဝိယုဆိုလိုက်သားမှာဆိုတော့ညံ့ပြီးတော့ကိုရှင်ရစွတ်ပြီးတော့ဇက်ထဲတဲ့တာပဲဒီရှာရှာရှာလေးချောတာနဲ့ခိုးမပြစ်လိုက်ရဘူးအဲဝိယုလုံးတဲ့ဆိုရင်သူ့တက်ကိုယူအာချာရိပတ်စေနောက်ဣတိလေးခါလိုအရင်လုပ်ကြည့်ရတာဒါတော့ဒီပုဗ္ဗသရတ္တဟိုယူကဖြစ်တဲ့နောက်ဟိုနောက်ကဖြုတ်လိုက်
ဝိယုလုံးတဲ့အတွင်းကျတော့အချက်ဖို့ပြင်းကြတာပေါ့လားဒါနိဗ္ဗာန်ဘာသရတဲ့တွေ့ရောတိဝတ်တော့နေသရတိလို့ဖြစ်ရောတိတိခတ်တော့နေသရတိတိလို့ဖြစ်ဦးလားဖြစ်ပြီရောနေုံနေသရတိတိကတော့ဖြစ်ပြီတိတိခဆိုတာကကတုတလည်းတိတိခရတာကမ္မတလည်းတိတိမခတ်နိုင်ဘူးလားနေသရရေနေသရနီရေနေသရနေသရနေရီရေတိကမ္မတလုပ်လို့ပြရအောင်လားတိတိနဲ့ခတ်ရအောင်ပြောကရဏတလုပ်တော့လည်းနေသရတိအေဒီနာတိလူလာမလားဒီဒီခတ်ပါပဲဒီလေသူဘာလို့ရင်ကောင်းမလို့ဘာလို့ရင်ကောင်းမှာတော့နေတရဏရဘာရမှာတော့ထိုကမ္မတို့ဤထွက်မြောက်ဆိုဘယ်လိုလို့ဟာဒီလိုလိုက်ရမှာအဲ့ဒါတွေကိုမသိသားတာလို့ရှိရင်ဆရာတော်ပေးထားတဲ့အဲ့ဒါကိုသာမလွတ်နဲ့မင်းတို့ဘယ်နဲ့ပေးတော့ဆရာတော်ကထွက်မြောက်ကြောင်းထွက်မြောက်ရဟောဒီတန်လေးသာဖန်တော့ကြောင်းဆိုတဲ့ကိုကကတုတလုံးလို့တော်ပါတော့တော်ပါပါ။သံသနဲ့တော်ပါတော့။ဘာသာရဏံသံ။အဲကရဏဒါနတတ်နေတာပဲ။နားလဲလား။ယာဆိုတဲ့စကားအရာယာဆိုတဲ့သာရဏံကဘုသူ့အတန်လို့ဆိုရင်ပဋ္ဌနကောင်။ကြောင်းသဇင်းအတဇင်းယာသုံးခြင်းလို့သာရဏတွေမှာယာဆိုတာတံပရံရဲ့အပါရံရဲ့ဩဃာသရဲ့ကိုယာယာယာလို့ပြောရမလား။အဲဒီနေရာမှာတံပရံနဲ့လည်းမကိုက်ဘူး။အပါရံလည်းမဟုတ်ဘူး။ဩဃာသဟုတ်လားဒါကြောင့်သူ့ကိုဥယျာဉ်လို့တော့ကြောင်းဆိုတာလေးဖမ်းမိရင်ပဲတဲ့နေပြီဒါတော့ကြောင်းဆိုတာလေးဖမ်းပြီးတော့တဲ့နေတာကိုပြီးတဲ့အပြင်တရားကုန်နဲ့ကြာကြည့်တော့လေဇမ်းမဟုတ်ဘူးလားသူကာမရုမှာထွက်မြောက်ကြောင်းဆိုတာဇမ်းမဟုတ်လားလူကထွက်မြောက်ပြေးမှာလေဒီကာမကုန်နဲ့ငါးပြာယုံကာမကုန်နဲ့နေတဲ့ထက်ကနေပြီးတော့ထွက်ပြေးမှာဘယ်သူနဲ့ပြေးတော့သူဒီဇမ်းနဲ့ပြေးရမှာသူကဟုတ်တယ်မလားဆိုတော့ဇောင်းသိပြီးတော့ကာမနယ်တွေကနေထွက်ပြေးတာဆိုတော့ဇမ်းကထွက်မြောက်ကြောင်းဖြစ်မနေဘူးလားဟောဣဒီနာအဲ့လိုလေတရားကုန်နဲ့ကြည်ကြိုက်ကြည်ဟိုအနက်ဆန်နဲ့လည်းကြိုက်ကြည်တဲ့လားဒီတော့မိတ်တရတိဒေဒီနာတိမိတ်တရဏံဟောတဲ့သွားတယ်ဆက်မြောက်ကြောင်းလို့ပြောဆိုထားတာကိုဘယ်နဲ့လုံးကြောင်းမိတ်တရတိဒေဒီနာတိမိတ်တရဏံယူပိစီဆိုတာကတော့မိတ်တရဏံကယူပိစီနဲ့နေတာကတော့ကတုသလည်းနေဖြစ်တာပဲကမ္မသလည်းနေဖြစ်တာပဲသူကတာရဏသူနေလို့ရတာယူပိစီကဟုတ်တယ်မလားအဲ့တော့ဘောင်းလုံးသာရဏသုယူပိစီကဒီညာနဲ့နေလို့ရတာအဲ့တော့ခုဆိုကရဏတတ်တဲ့တော့အဲ့ကရဏတတ်လို့ရတာဘာလို့လို့ရအောင်ဆိုဟောထွံ့ယောက်ကြောင်းလို့ပေးထားတဲ့အဲ့လေးကပြတ်ထည့်ရတာလို့ဒါကြောင့်အနဲ့မတွန့်နဲ့လို့ပြောတာဟုတ်ကဲ့ဒီတော့နေသရဏံကိုဝိယုလုံးကြတယ်မှာနေသရဏံဒီဒီနာဒီနေသရဏံဒီဒီနာဤသာဖြင့်ဒီဒီနာဤသာဖြင့်နေသရတိနေသရတိကာမနေမကာမနေမသမောယာဤသို့သို့ဤသို့သို့သမောကြောင့်ဤဖြစ်ကြောင်းသမောကြောင့်ဤဖြစ်ကြောင်းသုသံသံသုသံဤနေသရဏံနေသရဏံဤဒါသမောကြောင့်လို့ပြီးတဲ့အလို့ဟုတ်လားနေသရတိနေသရတိဣဋ္ဌာတိနေသရဏံမရဘူးလားဣဋ္ဌာဤဇံ၌ဟောဤဇံမောတည်ပြီးတော့နေသရဏိသမောယာဤဤသို့ကြောင့်နေသရဏံဟောဒီကရဏံသာဒီတော့ကရဏသလုံလို့ဒီကရဏသလုံလို့ဘေဟာလုံလို့ရှစ်ပတ်နဲ့တွဲတော့မှဆိုရင်ကရဏသအဓိကရဏသနောက်ဖို့မှရှစ်ပတ်ဆက်ပြီးတာနဲ့တွဲအောင်မလားတာနဲ့တွဲတော့ထိုဇံထိုကာမတို့မှလို့အပါရံပေးပြီမဲ့လို့ဖြတ်တည်နေလို့လိုက်ပါဟုတ်တော့မလားဒါကြောင့်သုတေတံနေတရဏံတန်နေတရဏံဒီနာနေတရဏံတန်နေတရဏံတိုင်းဒီတော့သူကမေးတာကတဏိဒရဏတော့ပုဂ္ဂိုလ်ဝိညုသညာောက်ပါလို့မေးတာရေးတော့မင်းတို့အတူောက်ပြီးတော့မှရေးပထမဆုံးနှုတ်ဝိညုသညာလုပ်ရအောင်ဟုတ်လားဆိုအားလုံးတာကသဗ္ဗနာပုဂ္ဂိုလ်ဝိညုမလုပ်ကောင်းတာကသဗ္ဗနာပုဂ္ဂိုလ်ဝိညုမလုပ်ကောင်းဣဒရဏ၌ဣဒရဏ၌ဣဒရတိနေတရတိလက်ခစ္စတိနေတရတိဒီကအလိုကြလိုက်ဖွင့်ပြီလားဒီကအဲ့လိုဖွင့်တယ်နေတရတိလက်ခစ္စတိလို့ထောက်ဖွင့်ဟုတ်လားဆိုနေတရတိလက်ခစ္စတိနေတရတိလက်ခစ္စတိဣတိနာတိနေတရဏံဣတိနာတိနေတရဏံဒါကဝိဇု။ gain နေတရဏံကိုအရင်ရောက်အောင်ဟုတ်လားဆိုနေတရတိလက်ခစ္စတိဣတိနာကနေတရတိလက်ခစ္စတိဣတိနာကကသနာတာကဝိဇုနေတရဏံကကရဏတာဟိဆိုရင်ကတုတ္တတစ်ချက်ကရဏထတစ်ချက်၎င်းပါမှာနော်ပြီးတော့ကောက်တော့ဟို
အဲ့လိုကောက်တော့မယ်ဆိုလို့ရှိရင်သူကကရဏတကောက်ကဘာကောက်ကောက်ကိုကဓာတ်နဲ့ပစ္စည်းကိုအရင်ဆုံးကြည့်လိုက်နေတရဏံကရဏတတော့ဆိုထားပြီဓာတ်ပစ္စည်းခွဲကြည့်တော့နိဗ္ဗာန်ပါတရတာယူပစ္စည်းဟုတ်တယ်မလားဒီတော့တရတာနဲ့ယူပစ္စည်းနဲ့တွေ့ပြီနောက်ဆုံးရမယ်တရားကိုယူအရာဘာရမှာတော့ဆိုတာအရင်ဆုံးကောက်ထားလိုက်ဘာရမှာလဲသမဏကရမှာပေါ့သမဏရဒီတော့နေတရတိထွက်တယ်ထွက်မြောက်တယ်နော်ထွက်မြောက်တယ်ဆိုတာကဘယ်သူတို့ထွက်မြောက်တတ်တာကဘယ်သူတို့လိုက်ရမှာထွက်မြောက်ကြောင်းကတော့ဒီနောက်ဆုံးယူပစ္စည်းရတော့ဇံရတော့မှာနော်ဇံဆိုတာဘယ်သူတို့ဘုရားမဇံဆိုတာဘယ်သူတို့ကိုတိကျနေကြလားဒီလိုပါရတဲ့ကြဒီ၅ပါးအပေါင်းကိုပထမဇံခေါ်ရမှာမဟုတ်လားအဲ့ဒီ၅ပါးကဟိုမှာနောက်ဆုံးကယူပစ္စည်းရတော့မှာနော်ဆိုတော့ထွက်မြောက်ကြောင်းကတော့သူဟုတ်နေပြီထွက်မြောက်တတ်တာကဘယ်သူတို့လူလို့ပြောတာပြောတော့ဒီလိုလူလို့ပြောရတာပဲမင်းတို့နားလည်လို့အောင်ပြောရတာကိုကသမုဒိသစ္စာနေပြောရတာဟုတ်လားသို့သော်တေဟောကောက်တော့လူကောက်လို့မရဘူးနေဘောကတရတာယကတုဋ္ဌကရိယာကလူရည်လို့သွားကောက်လို့မရဘူးလူကတေဟောကောက်လို့မရဘူးပရမတ္ထသစ္စာချင်းကောက်ရတာသမုဒိသစ္စာကြီးကကောက်လို့မရဘူးဟုတ်လားပြီးတော့လူလို့ဆိုတာပြောလို့သာတင်သားပြီးသမုတ်ပြောထားတာအဟုတ်ရှိမဟုတ်ဘူးအဟုတ်ရှိကဘာလို့ဆိုတော့ဖက်မြောက်တတ်တဲ့စိတ်လို့ပါဒီလိုမလားဆက်မြောက်တတ်တဲ့စိတ်လို့ပါဆိုတော့ခွဋ်ပထမဇန်စိတ်တိတ်တွေဟိုပဲရောက်နေပေါ့။ဒါဖြင့်သူတို့ရဲ့ရှင်ပဲဆက်မြောက်တတ်တဲ့စိတ်လို့ပါဒီမှာမကြမ်းဘူးလား။ပထမဇန်စိတ်ကလေးတစ်ပါးရဲ့စိတ်တိတ်30ရဲ့မကြမ်းဘူးလား။မင်းတို့ဘယ်လိုစိတ်မှာစိတ်တိတ်30မှချင်တာလဲ။ဟိုမှာဇန်က5ပါးကဟိုဘက်မှာရောက်နေပြီဒီမှာမကြမ်းဘူးလား။အဲ့ဒါဆက်မြောက်တတ်တဲ့တရားသူပဲ။ဟောပါ့မလား။ဒီဆက်မြောက်တတ်တဲ့တရားကိုပထမတော့လူလို့ရှားယူရတာပေါ့။ဆိုတော့လူကောက်လို့မရတော့အဲ့ဒီလူတန်တာဖြစ်တဲ့စိတ်တို့ကကောက်ယူရတာ။ကဲဒီတော့သီဘောဝတ္တရတာယူပစ္စည်းသီဘောဝတ္တရတာယူပစ္စည်းသီဘောဝတ္တရတာယူပစ္စည်းဤသီဘောဝတ္တရတာဤသီဘောဝတ္တရတာဤသတ္တရာကိယာကမြောက်တသောခြင်းအာဖြင့်ဖြစ်သောမြောက်တသောခြင်းအာဖြင့်ဖြစ်သောသတ္တယောသံယုတ္တစေတုပ္ပတိသတ္တယောသံယုတ္တစေတုပ္ပတိဘုရား